င်္ဂေါမျိုးအရှိတန်းကဘောလုံးကွင်းတစ်ခုရှိမှာထိုင်းဘောလုံးပရိသတ်တွေနဲ့တူမြန်မာတွေလည်းစုယုံရောက်ရှိနေကြပါတယ်။ဒီနေ့ပွဲကပွဲကြီးပွဲကောင်းဖြစ်တယ်လို့သူတို့အဓိကလာအားပေးတာကတော့နာမည်ကြီးတိုက်စစ်မှုတူကိုပါ။သူကတော့ထိုင်းပရီးမီယားလီးဂ်ပလစ်စတယ်ရိုကလပ်ကိုကြေးစားလာကစားနေတဲ့မြန်မာလက်ရွေးစင်အောင်သူပါ။ထိုင်းပရီးမီယားလီးဂ်မှာကစားနေတဲ့မြန်မာဘောလုံးတိုက်စစ်မှုအောင်သူဟာရောက်ပြီးလာပိုင်းအတွင်းမှာပဲလှင်လင်းမြန်မြန်နဲ့အခြေချပြီးတော့ခြေစွမ်းပြကစားလာနိုင်ပါတယ်။အကောင်းဆုံးစုတွေရနေတယ်လို့ထိုင်းပရိသတ်တွေရဲ့အားပေးမှုကလည်းတခဲနဲ့ဖြစ်နေပါတယ်။ဒီထဲမှာထိုင်းကိုရောက်နေတဲ့မြန်မာရွှေပြောင်းလုံသမားတွေရဲ့အားပေးမှုကတော့အတိုင်းအထက်အလွန်ဖြစ်နေတာကိုတွေ့ရပါတယ်။သူတို့တွေကွင်းထဲအရောက်လာအားပေးဖို့ဆိုတာကလည်းတိတ်တော့မလွယ်လှပါဘူး။အဲဒီနေ့ကပေါ့နော်ကိုအောင်သူဘာလို့ပေါ့နော်လက်ကြည့်တာပေါ့လာအားပေးတာပေါ့နော်ကျမတို့ဒီနေ့အလုံးကစနေနေ့ပေါ့နော်ပိတ်ရဲဆိုတော့နံပါတ်2ဆရှိတယ်မစင်းမနဲ့ဒီကိုလာတာပေါ့နော်အားပေးတာပေါ့နော်အောင်သူရဲ့ကိုသွဲဆွဲရီကိုကျွန်တော်တို့မျက်မြင်ကိုတွေ့ကြည့်လိုက်ရတာပါ။အောင်သူဟာထိုင်းကိုရောက်ရောက်ချင်းအဖွင့်ပွဲကလေးကကိုသွဲယူနိုင်ခဲ့သူပါ။သူ့ရဲ့ပုံမှန်ခြေစွမ်းကိုလည်းအပတ်တိုင်းထိန်းထားနိုင်ပါတယ်။ Police Terror တင်းရဲ့နီးပြတဲ့အဖြစ်ဒီနှစ်မှတာဝန်ယူရတဲ့နာမည်ကြီးထိုင်းလေရွေးစင်ဘောလုံးသမားဟောင်း Ramsan ကအောင်သူကိုနောက်ခြံတိုက်စစ်မှုနံပါတ်10နေရာမှာပုံမှန်လိုလိုအသုံးပြုနေပါတယ်။ความแข็งแรงของร่างกายขณะกูจั่นไข่หมูเนี่ยบอลลงอปี้อยู่ฤยมา तू ปูโตตัดออกลุกลาနိုင်มั้ยလို့ယုံကြည်ပါတယ် तू อ่ะအသက်လည်းငယ်သေးလို့ဒီတက်ပူကောင်းလာမှာပါရောက်ခါစားမှာတော့အောင်သူ့ရဲ့ရည်သွေးကိုမေကွန်းထုတ်เสียရှိခဲ့ပြီမဲ့အခုတော့သူ့ရဲ့ခြေစွမ်းပြလာနိုင်လို့ကလပ်သင်းကခြေနဲ့တလို့လူချစ်လူခင်လဲပေါ်လာတယ်လို့အသင်းမန်နေဂျာကပြောပါတယ် After he score eight goal already I thinkThai people ရှကိုသွင်းပြီးတဲ့နောက်ပိုင်းမှာတော့ Time ပြည့်သက်တွေမီဒီယာတွေကသူ့ကိုလက်ခံလာပါပြီ။သူဂိုးသွင်းမုံအသေးပေါ်တွေနဲ့တူတွဲကစားပုံတွေကသူ့ရဲ့စွမ်းကိုပြောပြနေပါတယ်။အခုဆိုရင်အခြား Time Club အသင်းတွေကလည်းအောင်သူ့ကိုခေါ်ချင်တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။ဒါနဲ့အတူသူ့အပေါ်အားလုံးကထားတဲ့မျှော်လင့်ချက်တွေကလည်းမြင့်မားလို့လာနေပါတယ်။ကိုကဒီဘောလုံးနဲ့ဝါနာပါလို့ဒီဘောလုံးကိုလှုပ်ပြီးွားပြီးဆိုတော့ဒီဘောလုံးနဲ့ပဲရှေ့ဆက်ပြီးတော့ရှောင်းမယ်။ဒီဘောလုံးလောကနဲ့ပဲဆုံးသက်အဲ့တော့ကိုအများကြီးပြင်ဆင်ထားတယ်ပြီးတော့ရှေ့လျှောက်လာမဲ့ဟာအတွက်လည်းအများကြီးပြင်ဆင်ထားမယ်ကိုသွားနိုင်လောက်ဒီသွားကြည့်မယ်ကိုရောက်နိုင်အောင်လို့သွားကြည့်မယ်ရောက်နိုင်လောက်ဒီရောက်အောင်သွားကြည့်မယ်ပေါ့အဲအဓိကတော့ကျွန်တော်ကတော့အဲ့လိုပဲဥစားဖြစ်တာပေါ့ဆုံးဖြတ်တာပေါ့အောင်သူဟာသူ့ကိုတက်တက်လို့အားပေးကြတဲ့ထိုင်းရောက်မြန်မာရွှေပြောင်းလှုပ်သားပရိသတ်တွေထိုင်းနိုင်ငံသားပရိသတ်တွေအားပေးရချုံနဲ့အောင်ပွဲကြီးတွေမှာလည်းခြေစွမ်းပြဂိုးတွေသွင်းယူနေပါတယ်သူဟာဒီစီစွမ်းကိုဆက်လက်ထိန်းထားပြီးတော့နိုင်ငံတကာကအခြားလိတွေမှာမြန်မာကုံဆောင်ပြီးတော့ professional ပီတာစွာနဲ့ဆက်လက်ပြီးခြေစွမ်းတွေပြနိုင်မလားဆိုတာတော့ကျွန်တော်တို့ဆက်စောင့်ကြည့်ရမှာဖြစ်ပါတယ်ဗျကျွန်တော်ကတော့ငြိမ်းချမ်းအေးပါ